ရှိလဲဆိုတော့ခန္ဓာကိုယ်ပေါ်မှာဝက်ဆင်ပြီးရောဒီအပြည့်စုံပေါ့နော်မေကပ်တွေပါအကုန်ပြင်ပြီးပြီအကုန်ပြင်ပြီးသွားလို့ရှင်တော့ဟိုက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 ိုလည်းပို့ပြီးတော့ဟိုပို့ပြီးတော့ confidence ရှိသွားတယ်ဒီတိုင်းမပြင်မဆင်မဲနဲ့ဝက်ဆုံလို့မဝက်ကြည့်ရခါကြရတော့တိုက်ပြီးတော့ယုံကြည်မှုတိုက်မရှိဘူးပေါ့နော်ဟာလေလာမှုနေနေကတော့အဲ့လိုအများကြီးတော့မလုပ်ဖြစ်ဘူးတခါတလေကိုသွားဆရာရှိရင်အဲပွဲရင်ရှိလို့ရှိရင်တော့ဒီအိမ်ဒီဇိုင်းတွေပါတော့ကြည့်ပြတယ်ကိုကြိုက်တဲ့ဟာကိုချုပ်ခိုင်းတယ်အများစုကတော့ညီမကြိုက်တဲ့ဟာပဲချုပ်ခိုင်းတာများတယ်ပြီးကိုကလည်းကြိုက်လို့ရှိရင်အဲ့လိုတိတ်ပြီးတော့ထူးထူးဆန်းဆန်းနဲ့တိတ်မကြိုက်တတ်ဘူးပေါ့နော်အဲ့လိုရိုးရိုးပေါ့နော်ပုံစံလေးတွေပဲသဘောကျတယ်ဟုတ်အဓိကတော့ fashion နောက်ကိုညီမကတိတ်မလိုက်ဖြစ်ဘူးနောက်ပြီးတော့ live ပေါ်လည်းတိတ်ပြီးတော့ဟိုအချိန်မရှိဘူးပေါ့နော်အဲ့လိုဖြစ်တဲ့ကြောင့်နောက်ပိုင်းတော့ fashion တော့တိတ်မလိုက်ဘူးအဓိကကကိုနဲ့လိုက်တယ်ကိုကြိုက်တယ်ဆိုဝင်ဖြစ်တယ်ဇကာကတော့ညီမ TV ကြည့်ဆုံးပြောလို့ရတယ်အိုးရင်နေကညီမပုံမှန်ဆိုလို့ရှိရင်တနေ့ကညီမ3-4ကားလောက်ကြည့်ရလို့ဆိုတော့လေအခုလည်းအဲ့လိုကြည့်ပြတယ်ပေါ့နော်ကြည့်ရတော့လို့နိုင်ငံခြားကားတွေများတယ်ညီမကြည့်ရပေါ့နော်အခုကတော့ခုနောက်ပိုင်းတော့ဒီမမကားတွေပါညာဆိုတော့နည်းနည်းပပသွားကြည့်ပြတယ်အိုးရင်တော့ကတော့လုံးဝမကြည့်ဘူးပေါ့နော်ဟုတ်တော့မကြည့်ဘူးသေးဘူးရှင်ဟုတ်နမကြီးရဲ့ထွေလာပြလာကြည့်ပြတယ်ပေါ့နော်ကောင်းပါရဲ့ဟိုရိုက်ထားနောက်ပြီးတော့တရုတ်ဆောင်တွေကလည်းအခုနောက်ပိုင်းဟိုတရားနဲ့တရားဟိုအရန်အပြိုင်ဆိုင်နဲ့တရုတ်ဆောင်မှုပေါ့နော်တရုတ်ဆောင်မှုမှာအပြိုင်ဆိုင်နဲ့အားကောင်းလာကြပြီဆိုတော့အရန်ကြည့်လို့လည်းကောင်းတယ်ဟုတ်အဲ့လိုဝေဖန်မှုဆိုတာဒီညမှာကန်မီပါရဲ့ကားဆိုတော့အကုန်လုံးကြည့်ဘူးမှလေကြည့်ဘူးမှဆိုတော့ဟိုအဲ့ဝေဖန်မှုဆိုတာအဲ့လိုအကုန်လုံးနဲ့မကြည့်ဖြစ်ဘူးဆိုတော့အဲ့လိုမျိုးရောမဝေဖန်တတ်ဘူးရှင်နောက်ပြီးတော့တကယ်ကိုတရုတ်ဆောင်ကောင်မကယ်မီရမယ်လူ ਆ လေတိတ်အများကြီးမရှိဘူးဆိုတော့ပြေးကြည့်စရာမလိုလှမ်းမြင်နေရပါဘူး ဘာရမဟုတ်ပါဘူးအဲ့လိုပေါ့နော် line မှာကြတော့ဒီနိုင်ငံသားကကြည့်ရတာပိုလွယ်ရယ်လေပိုလဲလွယ်ကူရယ်နောက်ပြီးတော့ဟိုကိုကိုတိုင်းကလည်းအဲ့လိုကားမျိုးကြီးကြလို့ပေါ့နော်ဟုတ်ပမာကားကြတော့လို့တိတ်မကြည့်ဖြစ်ဘူးဟုတ်ဖီလင်းကချမ်းမွားရှိလားဆိုဘယ်လိုပြရမလဲနည်းနည်းတော့ကိုနည်းနည်းယုံကြည်မှုနေသွားသလားလို့တော့ထင်ရရပေါ့နော်ဒါပေမဲ့လည်းဟိုတကယ်ဒါတော့ဆင်မောမှာမလျှောက်ခင်ကတော့အမြဲဖြစ်တယ်အခုကတော့ကိုနည်းနည်းယုံကြည်မှုနေနေရပေါ့နော်အရင်တော့ကကြတော့ဘာဖြစ်လဲဆိုတော့မလျှောက်ခင်မှာအရင်ဟိုစိတ်အရင်လှုပ်ရှားပြီးတော့အခြေလက်တွေအေးပြီးတော့ရင်ခုန်တာပေါ့နော်အဲ့လိုဆိုတော့တကယ်ဒီ stateအရှိကိုထောက်သားပြီဆိုရင်အဲ့ဟာမရှိတော့ဘူးအခုလည်းအဲ့လိုပဲဖြစ်မှာပါဟုတ်တဘောတော့ကြပါတယ်ဒါပေမဲ့အဲ့လိုမျိုးရရှာဖြစ်မှာမထင်ဘူးရှင်ဟုတ်ဒီတော့တတားကိုကြတော့လည်းအဲ့လိုသူ့ကိုဟိုတိုက်ပြီးတော့လို့မျိုးမထုတ်ချင်ဘူးပါနော်ဟုတ်ဟုတ်ချိုးတော့ဟုတ်ပါဘူးအဲ့လိုသူ့ကိုအဲ့လိုမျိုးရဟိုမလုပ်ချင်စေချင်ဘူးပါနော်အဲကြီးလာမှသူလုပ်ချင်တယ်ဆိုတဲ့လုပ်ပါနော်ဟုတ်တမုံရိုက်တာပါညာဆိုရင်တော့လုပ်ဖြစ်မှာတင်ဟုတ်ပြောင်းလဲမှုကတော့ဒီလိုရဲ့ညင်ဖွံ့ဖြိုးမှုအရင်တိုးတက်တယ်လေခလေးတယောက်နဲ့တယောက်တလားกว่าရယ်ဆိုတလားกว่าရယ်ဆိုမင်းညင်ဖွံ့ဖြိုးမှုအရင်กว่าရယ်ဆိုတော့အခုချိန်မှာသူ့ရွယ်လေးနဲ့သူအများကြီးတိနေပြီတက်နေပါလေဟုတ်ကော့တာသမီးဆိုတော့အကောင်လုံးကိုချစ်တယ်ဘောနော်လောက်တာတော့အများကြီးပဲအဲဘောနကန်းနဲ့ဆိုတော့ပိုချစ်တယ်အဲတခြားအိုင်လည်းချစ်ပါတယ်ဟုတ်မိုးရော်မိုးယူတာလေးကိုချစ်ခင်တယ်အရင်ချစ်စစ်တမာရယ်လို့ဟုတ်အိုးတရှိကလည်းလို့နားရဲ့လို့လည်းမဟုတ်ဘူးပေါ့နော်အဲ့လိုဆိုဟိုကိုယ်လာအပ်တာရှိလို့ရှင်လည်းလုံးဖြစ်တယ်အဲလာအပ်တဲ့ပုံမှာကိုယ်လည်းစင်ပြေရဲ့ဆိုလို့ရှင်တော့လုံးဖြစ်မှာပါဟုတ်အဲ့လိုရောတရှိတော့မလိုက်မရိုက်ဖြစ်ဘူးပေါ့နော်အခုခစ်ကလည်းအဲ့လိုညီမတို့လုံးဝအဲ့လိုမျိုးရိုက်တဲ့ခစ်လည်းမဟုတ်တော့လေညီမတို့တရှိကဗီဒီယိုရိုက်လာရဲ့ရိုက်တုန်းကဆိုလို့ရှင်တလားကို3-4ကားလောက်ရှိရဲ့လေအခုကလည်းအဲ့လိုခင်မဟုတ်တော့ဘူးဆိုတော့အဲ့လိုတော့လို့မရတော့ဘူးပေါ့နော်ဟုတ်